မရှိများလုံးပဲမင်္ဂလာပါခင်ဗျာ KGK YouTube Channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့ကိုစာရေးသူထွက်မြတ်ရေးသားထားတဲ့စအချစ်နဲ့ကျွန်းဆိုတဲ့နိုင်ငံရေးဖြတ်သန်းမှုများ PMN ဇလန်းလေးရဲ့အပိုင်းသုံးကိုတင်ဆက်ပေးသွားမှာဖြစ်ပါရခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည့်ကြအောင်ခင်ဗျာကိုကိုကျွန်းမှာပြဇာများနှင့်ဗြိတိရှားခင်းနဲ့ဖာစာပါလာခင်းများကအချင်းအောင်များတဲ့တွင်ကဝဲများပျော်ဝဲရှင်ဝဲများပြေးခုံပြေအားကစားပြိုင်ပွဲများကိုပြုလုပ်ပေးလေရှိပါတယ်အချင်းသားများကိုစိတ်ပြေလက်ပြောက်ဆိုသလိုကြီးကြက်ခါပြိုင်ပွဲများပြုလုပ်ပေးကြတယ်သတင်းစလိုတကြံလိုကာလများတွင်အငိတ်များကကြတယ်လူရှင်တော်မင်းသမီးစသည်တို့ကိုထောင်ကျများထဲမှရွေးပြီးတော့ကကြတယ်နဲမုံနိုင်သူဆိုင်းတီးနိုင်သူဂီတာတီးနိုင်သူဒုံမင်းတီးနိုင်သူစသဖြင့်ဂီတာကိုကျွမ်းကျင်သူများလည်းထောင်ထဲပါလာ၍သူတို့ကဝင်ရောက်တီးမှုတ်ပေးပါရယ်ထိုစင်လာမှာ60နှစ်အာနာသိမ့်ပြီးနောက်ပျောက်ပြတ်သွားပါရယ်ဆေးအာနာရှင်များကအကျဉ်းသားများကိုလူလို့မမြင်ကြနှိပ်စက်ညှင်းမရမဲ့သူများဟုမြင်ကြလေတယ်အကျဉ်းသားများနှိပ်စက်ခံရပြီးစိတ်တကြမှသာနောင်အပြည့်မကျွလွန်ရဲဟုသူတို့ကမှတ်လေတယ်ထို့ကြောင့်အကျဉ်းတော်နဲ့တချင်းဆူ၍ပင်မရကာဝဲများလှုပ်ဖို့ဆိုမှဝေးလာဝေးပင်ဖြစ်ပေတယ်စစ်ကောင်စီအာနာသိမ့်မိတဲ့ကထောင်ထဲတွင်စကားပင်ကြကြပြော၍မရပေစစ်ထောက်လိုင်းများမှာထောင်ထဲသို့ဝင်၍အုပ်ချုပ်ကြတယ်မြန်မာနိုင်ငံသည်စစ်ပလိများလက်အောက်တွင်အချင်းချခံနေရသလိုနေခဲ့ရပါတယ်စာမဖက်ရစာမရေးရတချင်းမဆိုရစကားမပြောရဟုတင်းကျပ်သောစည်းကမ်းများဖြင့်နိုင်ငံ၏အကျဉ်းသားများရောရာဇဝတ်သားများပါငရဲရောက်နေတဲ့ကဲ့သို့မတည်ုံတမဲဖက်သန်းခဲ့ရပါတယ်ဗြိတိရှားခင်းနဲ့ဖာစာပါလာခင်းအကျဉ်းတော်များကိုတည်မိခဲ့သောသူများပြောပြကြရဆိုရင်လူကိုလူလိုသဘောထားခဲ့ကြပါတယ်စာဆိုတော်နေ့ဆိုရင်ဆရာကြီးသခင်ကိုတော်မိုင်းလိုပုဂ္ဂိုလ်မျိုးကိုထောင်ထဲသို့ပြင်ဖက်၍စာရေးဆရာကဗျာဆရာစာပေဝါဒနာရှင်များကကတော့ကဆရာကြီးဩဝါဒကိုခံယူကြတယ်လွတ်လပ်ရေးနေ့ဆိုရင်လည်းထောင်ထဲ၌အားကစားပြိုင်ပွဲများကိုကျင်းပပေးသလိုထောင်ထဲသို့မမမဘာကွန်းလိုမေဘမမဆိုင်ရီလိုနာမည်ကျော်များကလာရောက်ပြသ၍ဇနီဖာတင်လေးလိုဂရီစီကာလိုလေဒီကြောင်ညွန့်လိုပြေးခုံပြေးချန်ပီယံများကလည်းသူတို့၏ကျွမ်းကျင်မှုများကိုပြသကြတယ်။ဆရာကြီးတကုံတရာဆိုရင်ထောင်ထဲ၌ထမင်းစားပွဲဖိတ်၍သူ၏ရဲဘော်ရဲဘက်များဖြစ်သောလေဒီဘိုးမောင်ဗမော်တင်အောင်မောင်နေဝင်းတခင်များတန်းလူတို့ဦးရာတို့နှင့်တနေကုန်နေ၍ညနေမိုးချုံမှအိမ်ပြန်ခဲ့တယ်နောက်ခေတ်လူငယ်များနဲ့ကျွန်တော်တို့ခေတ်လူငယ်များကိုပြောရင်ယုံတန်းဒန်နိုင်လိုဖြစ်ပြီးတနေကုန်တမိတမောနားထောင်၍ခြေနှက်ပီတိဖြစ်နေရပါတယ်။ထောင်ထဲတွင်စာရေးခွင့်ရှိတယ်။အပြင်မှထွက်သောစားဆောင်ဂျာနယ်မဂဇင်းစာအုပ်များကိုတင်သွင်းခွင့်ဖတ်ရှုခွင့်ရှိတယ်။ဝိထုများစောင်းပွားများကိုရေးသားကြတယ်။အပြင်ပို့ပြီးတော့ထုတ်ဝေခွင့်လည်းရှိလေတယ်။စာပေလွတ်လပ်ခွင့်ရှိသလိုထောင်ထဲမှာစာရေးဆရာများ၏စာအုပ်များကိုလည်းအပြင်တွင်ထွေခွင့်ပေးလေတယ်ဗမော်တင်အောင်ဆရာများသန်းတင်လူရုဦးလာတို့ထောင်ထဲတွင်ရေးသောစာအုပ်များကိုယခုထိကျွန်တော်တို့ဖတ်ရှုခွင့်ရခဲ့လေတယ်ကိုကိုကျွန်းတွင်လည်းကျွန်တော်တို့နိုင်ငံရေးသမားများကထိုအချင်းတွေကိုပြန်ပြီးတော့ပြုလုပ်ကြတယ်အလန်နီပါတီကလည်းပြဆက်ကားတယ်တီဝိုင်းများထောင်ထားတယ်အလန်နီထက်ပိုအားကောင်းသောကွန်မြူနတီပါတီကမူအခါကြီးရကြီးတိုင်းဇလန်းတို့များပြဆက်များကပြကြသလိုအဖိုးကိုယူကုံတောင်ဖြိုခြင်းကဲ့သို့တေးသေးဖော်များကိုကပြခဲ့လေတယ်။တင်းကျုပ်ဆရာဥတရာနဲ့ပမောက်ခါချက်ခိုးကဲ့သို့သောပြဇာတ်များတွင်ရဲဘော်များကတင့်သလိုအငိတ်မင်းသမီးလူပြများလို့ယူကပြရာပရိသတ်မှာတဝဝနဲ့ပွဲကြခဲ့လေတယ်။ထိုကဲ့သို့ကားဇာတ်များကားခဲ့ကြရာတွင်ဖော်ပြခဲ့သောသရားဆောင်အဖိုးလိုပြဇာတ်မျိုးကိုအမှတ်ထင်နဲ့မှတ်မိနေသလိုကျွန်တော်ကိုယ်တိုင်ပါဝင်ခဲ့သောရဲဘော်လွမ်းတော်ပြဇာတ်ဤပေမကျော်ယူမှာစစ်တပ်ဘျူရိုကရက်များ၏မိမိတို့စစ်သားများပေါ်ရက်ဆက်ကြမ်းကြုတ်သောအကြောင်းကိုအခြေခံထားခြင်းဖြစ်တယ်။အမှန်တကယ်ဖြစ်ခဲ့သောဖြစ်ပျက်ကိုခြေခံကာကပြခဲ့ခြင်းလည်းဖြစ်ပေတယ်။ရက်ပေါင်း53ရက်အစာငတ်ခံတိုက်ပွဲ၌ကြာဆုံးသွားသောရဲဘော်အုံမော်ကသူ၏ကိုယ်တွေကိုပြောပြခဲ့ခြင်းဖြစ်ပါတယ်။ရဲဘော်အုံမော်မှာရေတပ်ဆက်သွယ်ရေးတပ်မှရဲဘော်ဖြစ်တယ်။ပြဇတ်ထဲမှာရဲဘော်လွမ်းတော်မှာလည်းရေတပ်မှဖြစ်လေတယ်။ရဲဘော်လွမ်းတော်နဲ့အောက်ခြေတပ်သားများမှအထက်ရာရှိများ၏ဘိုးကြအနိုင်ကျင့်ခြင်းကိုမြဲခံရလေတယ်။ပါရိုက်နားရိုက်လှုပ်ကြပြီးမ
မြေတူတနတ်ထန်းစားတဲ့ပြစ်ဒဏ်များဖြင့်ချုပ်ခန်းထဲ၌ရပ်ပေါင်းများစွာချုံနှောင်ထားခြင်းများလည်းပါဝင်ပါသည်။ရဲဘော်လွမ်းနောင်ကိုပြစက်ဖြင့်စံညုံရေးဆွဲကထိုင်တာလောက်ရသူမှာရဲဘော်ဖိုးတန်ကြောင့်ဖြစ်ပါသည်။ပါတီကော်မတီကထိုပြစက်ကဘုံဆုံးဖြတ်ပြီးသည်နှင့်ဖိုးတန်ကြောင့်ကိုတာဝန်ပေးသည်။စတိုက်ရတွင်လည်းတခြားသူများမသိအောင်တိတ်တဆိတ်တိုက်တယ်။အဆောင်တစ်ဆောင်ထဲတွင်တာဝန်
ရဲဘော်လွမ်းအောင်ဖြစ်တရုတ်ဆောင်ရသူမှာလေတက်မှာရဲဘော်တီစားဖြစ်တယ်။အရင်မြင်မြင်ကိုလုံးကိုပေါတောက်တောက်တင်းတင်းအသားညိုညိုနဲ့အလုံးပင်တည်ငြိမ်အေးဆေးသောသူဖြစ်ပါတယ်။အမှန်တကယ်လဲစစ်တပ်မှာရဲဘော်ဖြစ်၍စစ်သားများ၏ဇယိုက်တိုင်းတရုတ်ဆောင်နိုင်ခဲ့တယ်။သူကဇက်လိုက်ဖြစ်ပြီးလူကျန်းဖြစ်တရုတ်ဆောင်ရသည်မှာကျွန်တော်နဲ့ကိုမြတ်ထွန်းအောင်လို့ဖြစ်ပါတယ်။ကျွန်တော်ကတရင်မူဘုံမူဖြစ်ပြီးကိုမြတ်ထွန်းအောင်ကတက်ခွဲမူဘူကြီးဖြစ်တယ်။ကြည်တက်ဆက်သွယ်ရေးတပ်မှာအဖမ်းခံရသောရဲဘော်အောင်ကြီးတိုက်ပွဲ၌စာဆုံးမှာရဲဘော်လွမ်းအောင်၏ရဲဘော်တူဖြစ်ပါသည်။ထို့ပြဆက်တွင်ကျွန်တော်နှင့်ကိုမြတ်ထွန်းအောင်မှာပရိသတ်ရွံ့မုန်းစရာကောင်းလောက်အောင်တရုတ်ဆောင်ရတယ်။လူကြမ်းများဖြစ်၍ဇက်တိုင်းစင်ကရဲဘော်လွမ်းအောင်ကိုပားရိုက်သည့်ခံတွင်သူကပခုံးနှင့်ခံပြီးပားနှင့်ထိယုံသောအသားလေးတရုတ်ဆောင်ခဲ့တော်လဲဇက်စင်ပေါ်၌တရုတ်ဆောင်သည့်အခါမှာသူကပခုံးနှင့်မခံသဖြင့်ခုခံမိထင်း၍အာဘာတရားရက်လိုက်သောကျွန်တော်လက်မှာသူ့ပါးသားမကနသည်အထိပင်ထိသွားကလဲစင်းသွားပါတော့တယ်။သူလည်းအမှန်တကယ်နာသွားပုံရပါတယ်။ကျွန်တော်လည်းတန်တော်ဖြစ်သွားကကိုယ့်ကိုအပြည့်တင်နေမိပါတယ်။ထိုကန်းကိုလေးချင်းစင်ကရောတရုတ်ဆောင်သည့်ခါရင်မှာအမျိုးမျိုးဇက်တိုက်ခဲ့တော်လဲဇက်စင်ပေါ်ရောက်၌ပြည်ပြင်းလုံးသောကြောင့်ပြိတ္တမှာဟာကနေဖြစ်သွားသလိုတကယ်ရရကောင်းလားဟုဒေါသထွက်တဲ့ရဲဘော်များလည်းရှိခဲ့ပါတယ်။ကလကဖွင့်လိုက်သည့်နှင့်စင်ပေါ်တွင်ဇပွဲတစ်လုံးကိုပြိတ္တကမြင်ရတယ်။ဇပွဲကိုကြည့်သောအခါရှုဖနှက်နှစ်ဖက်နှင့်ခြေထောက်နှစ်ဆောင်ကိုတွေ့ရတယ်။ဖနှက်ခွာကိုပြိတ္တပတ်လှည့်ထားပြီးခြေထောက်များကရမ်းခါနေတယ်။ထိုခြေထောက်ပန်ရှင်လူဟာအင်္ဂလိပ်သတင်းစာကိုမျက်နှာကွယ်ပြီးဖတ်နေတယ်။ထိုမှာဆော်၍ပြိတ္တကထိုလူကိုစပြီးတော့မုန်းနေတော့တယ်။သတင်းစာကိုအောက်ချလိုက်သောအခါကတ်အုပ်ထုံးနှင့်နှကမ်းဝင်းနှင့်မျက်မှန်နှင့်ပခုံးပေါ်တွင်တပွင့်တခွေတက်ထားသောဗိုလ်မူရာတို့နှင့်လူတယောက်ကိုမြင်ရလေတဲ့ထိုလူမှာကျွန်တော်ဖြစ်ကြောင်မိသူများမရိပ်မိပေခြေထောက်နှောင်းကိုချသတင်းစာကိုဘေးသို့ပြချလိုက်ပြီးဗိုလ်မူကြီးဆောက်ရဲဘော်အောင်ကြီးကိုလှမ်းခေါ်လိုက်တယ်အရက်လှမ်းတောင်းလိုက်တယ်ကိုအောင်ကြီးကလည်းဖန်ခွက်နှင့်အရက်ပြစ်ပါသောပလင်းတလုံးကိုဘန်းပေါ်တင်၍ယူလာပေးပါလေနောက်ဗိုလ်ကြီးဖြစ်တရုတ်ဆောင်ရသောကိုမြထွန်းအောင်လည်းအခန်းထဲဝင်လာတယ်ကျွန်တော်ကကဲဘိုးကြီးထိုင်အမောပြေတစ်ခွက်လောက်တောက်လိုက်အောင်ကွာဟုပြောပြီးတော့ရဲဘော်အောင်ကြီးကိုဖန်ခွက်တစ်လုံးထပ်ယူခံလိုက်ပါလေ။နောက်ဖန်ခွက်ထဲသို့ရက်များကိုငှဲ့ခွက်ထဲမှရေဖြစ်ရောကတစ်ခွက်ပြီးတစ်ခွက်တောက်ကြတယ်။အရက်ကိုတောက်တဲ့အမီးကိုပိုစားကြတယ်။ဖိုကြီးမှငကြော်များကိုအသေးချာကြော်ထားသဖြင့်ကျွန်တော်တို့ဖို့အခွင့်ရေးရတော့ငကြော်ကိုအသေးချာဖဲ့စားကြပါတော့တယ်။စတိုက်စင်ကအရက်ဖြစ်လက်ဖက်ချောက်ကိုရေရောထားသောရေချဲအေးကိုတောက်ကြတယ်။လပတ်ချောက်ကြီးမှာအနှင်းငယ်တက်ယုံများသာဖြစ်တဲ့ဇက်စင်မောကားသောခါရက်ဖြစ်တောက်လိုက်ချိန်တွင်ပါဇက်ထဲခါယုံမကငန်တူးနေခြင်းကြောင့်မျက်နှာမှာအမှန်တကယ်ပင်ရှုံ့မဲ့သွားရပါတယ်။နောက်မှသိရသည်မှာထိုရည်တဲ့စားများခတ်လိုက်သူမှာကုမျက်ဆွေဘိုးပေါ့ဖြစ်ကြောင်းသိရတယ်။ကုမျက်ဆွေကတီဝိုင်းတွင်၆လုံးပတ်နှင့်ပတ်မကိုတီးရသောတီဝိုင်းဆရာဖြစ်သလိုတခါတရံဒုံမင်းလည်းတီးတယ်။သူပတ်မသားမှာထောင်ဝင်းတစ်ခုလိုဟိမ့်သွားလောက်အောင်လက်တံပြောင်းလေတယ်။ကျွန်တော်နဲ့ဘူကြီးမြတ်ထွန်းအောင်တို့ကရန်သူဘဂဗများ၏ခြေနေကိုဆွေးနွေးကြတယ်။ဒဝဲခရိုင်ဦးထင်တယ်။ထို့တွင်ဘဂဗများ၏စီယုံရည်မှာအလွန်အားကောင်းလာပြီးရဲကင်းစခန်းများပေါ်တွင်မကြာခဏစီးနင်းသောကြောင့်တက်အနေဖြင့်ထိုးစစ်များဆင်ဖို့ဆွေးနွေးကြလေတယ်။တက်မရဲဘော်များကိုလည်းစီကံတင်ကြပ်ထားတယ်။ထိုချိန်တွင်တန်ရှင်းလုံနေသောရဲဘော်လွမ်းအောင်မှာတန်ရှင်းရေးကိုစနစ်တကျမလုပ်ဟုဘုံမူကယူဆပြီးအရင်ကလေးကလွမ်းနောင်ပေါ်မှာအမြင်မကြည့်သောပုံမူမှာလွမ်းနောင်ကိုပားရိုက်ဆုံးပါလေတဲ့ထို့နောက်မြေတူးခိုင်းနေပြေးခိုင်းလေတဲ့ထိုချိန်မတိုင်ခင်လေးကတရင်မှု၏ပြပချင်းခံရသောလွမ်းနောင်မှာမကြည်မနှက်ဖြစ်နေတယ်ဆေဘီယိုကရက်တို့၏နှိမ့်ဆက်မှုကိုမခံနိုင်သောရဲဘော်လွမ်းနောင်မှာဂျီသတိတလက်ကိုယူကတောခိုသွားပါတော့တယ်သူလည်းတောထဲ၌ကြာဆုံးခဲ့ရပါတယ်ထိုပြဆက်ကိုကပြရ၌ရဲဘော်လွမ်းနောင်၏ရခင်ဘဝညင်ပန်းနှိမ့်ဆက်ခံရသောဘဝနောက်ရဲရင်စွာစာဆုံးခဲ့ရသောဘဝများကိုကပြခဲ့သလိုစစ်ဗိုလ်များ၏လက်အောက်ငယ်သားများကိုရက်ဆက်စွာညှဉ်းပန်းပုံများအခွင့်အထူးကံများဖြင့်နေထိုင်မှုများကိုကပြခဲ့လေတဲ့ပြဇက်ပြီးမှ
စက်ဆောင်အားလုံးစင်ပေါ်တွင်တန်းစီရပြီးကျွန်တော်မျက်နှာတွင်ထက်ထားသောနှကမ်းဝေးကိုဖဲမျက်မှန်ကိုဖြုတ်လိုက်မှကျွန်တော်မှန်းသိကြပြီးလက်သီးနဲ့ပခုံးကိုထိုးသူဟာထိုးလက်ကိုဖမ်းညစ်သူဟာညစ်ဖက်သူဟာဖက်နဲ့အလွန်ပျော်ရွှင်သောရဲဘော်များနဲ့တူနှွေးထွေးစွာနေထိုင်ခဲ့ရသောဘဝကိုမမေ့နိုင်ခဲ့ပေထိုကဲ့သို့ကျွန်တော်တို့ဟာသွေးစည်းညီညွတ်စွာဖြင့်ညီဝေးစရာဘဝကိုကျော်ဖြတ်ခဲ့သလိုမိမိတို့စားတော့ရေးအတွက်ပင်မခံကအလုပ်လုပ်ခဲ့ရလေတဲ့ကျောင်းသားများစာရေးစာချီများအယ်ဒီတာများသတင်းတောက်များကျောင်းဆရာများစသဖြင့်လူလက်တန်းစားဘဝမျိုးစုံမှာလာသူများဖြစ်၍ပင်မသောအလုပ်များနှင့်အထီးတွေအလွန်နေကြတယ်စစ်တပ်မှလာသူများနှင့်စည်ရဲသောဘဝမှလာသည့်ရဲဘော်များသာအလုပ်ကျန်းလုပ်နိုင်ကြတယ်အလုပ်ကျန်းလုပ်နိုင်သူများကရှေ့တန်းမှနေအလုပ်ကျန်းမလုပ်နိုင်သူများကိုဖေးမှသွားတယ်ကူညီလုတ်ကင်ပေးသွားတယ်ကျွန်တော်တို့မှာပညာတတ်ဒနာရှင်ပေါ့ဆာများဖြစ်၍အုံသီးကိုစားခြင်းနဲ့သို့သောအုံမင်ကိုမတက်တက်ပေးငါးစားခြင်းနဲ့သို့သောငါးမဖမ်းတက်ပေးအုံမင်တက်တက်သူရဲဘော်များကကျွန်တော်တို့ကိုအုံသီးခွဲ၍အုံရည်တိုက်တယ်အုံသီးချစ်ကြွေတယ်လက်ဥများတူ၍ကြွေတယ်လက်များကိုတက်ကားချက်ကြွေကြတယ်ငါးများကိုဖမ်း၍ငါးစားရအောင်ကြွေကြပါတယ်ထိုရဲဘော်များသည်နောက်ဆုံးကျွန်တော်တို့အားလုံးအသက်ရှင်ကျန်းရေးအတွက်ကျုံးဖြတ်သိမ်းရေးတိုက်ပွဲ53ရက်အစာငတ်ခံတိုက်ပွဲတွင်အသက်ဆုံး၍ကျွန်တော်တို့ကိုရန်သူလက်မှကယ်တင်ပေးသွားကြလေတဲ့ကိုကိုကျွန်းတွင်ကျွန်တော်တို့ဖြစ်တည်ခဲ့ရသောဘဝမှာအင်းစိန်ထောင်သို့မဟုတ်မန္တလေးထောင်သို့မဟုတ်ထောင်သီးသီးတွင်ရှိသောဘဝများနဲ့မတူပေထို့သောအတွေ့အကြုံများကိုနောင်လဲမတွေ့ကြုံရတော့ပေမိသားစုနှင့်ဝေးကွာပြီးကျွန်တော်တို့ဟာမိမိတို့နိုင်ငံရေးဘဝထောင်ဘဝတို့ကိုအတူတူဖြတ်သန်းခဲ့ရတယ်ထို့ကဲ့သို့လူထုနှင့်ဆက်ဖြတ်ထားသောကျွန်းလိုနေရာမျိုးမှာလွတ်မြောက်ဖို့အတွက်လည်းအမြဲနီးလန်းရှာခဲ့ကြတယ်။လွတ်မြောက်ရန်လည်းအထောက်ခဲ့ကြပါဗျ။ကိုကိုကျွန်းကျင်းတော်ဘွားသည်ကျွန်းပေါ်တွင်လွတ်လွတ်လပ်လပ်လွှတ်ထားခြင်းမဟုတ်တန်ဆူကျိုးနှစ်ထပ်ကာထားသောထောင်ထဲတွင်လွတ်လပ်ခွင့်မပေးဘဲပိတ်လောင်ထားသောဘွားဖြစ်ပါသည်။ယခုနိုင်ငံရေးကျင်းသားဟောင်းများကနိုင်ငံရေးကျင်းသားနှင့်သက်မှတ်ရာတွင်ကိုကိုကျွန်းဘွားကိုလုံးဝပြစ်ပယ်လုံးဝမှုမထားဘဲဆရာနာရှင်ကဲ့သို့ပင်လုံးဝမသိရန်ဆောင်ကမိမိတို့နဲ့နီးစပ်သူမိမိတို့ထိတွေ့ခဲ့သောထောင်တွင်း၌ကြာဆုံးခဲ့သောရဲဘော်များကိုသာအထူးပြုပြီးအကျဉ်းသားနေဟုသတ်မှတ်နေသည်ကိုအလွန်အံ့ဩရသလိုအလွန်လဲစိတ်မကောင်းဖြစ်ရလေတယ်။ထောင်ထဲတွင်သေဆုံးခဲ့သောရဲဘော်တူးချင်းမှာလေးပြုဖို့ကောင်းပါလေ။လေးစားကြည်ညိုဖို့လည်းကောင်းပါလေ။သို့သောကိုကိုကျွန်းကျင်းတော်စနစ်ရဆိုင်သွားရန်ကိုကိုကျွန်းကျင်းတော်ကိုဖျက်သိမ်းရန်တောင်းဆိုချက်များဖြင့်တယောက်ပြီးတယောက်အစာငတ်ခံတိုက်ပွဲဝင်ပြီးစည်သေးသွားသောအသက်ဆုံးသွားသောထိုရဲဘော်များကိုအလေးမထားကြမစင်စားကြသူတို့ကနိုင်ငံရေးအကျဉ်းသားအလုံးတွင်တာဝန်ရှိတယ်နိုင်ငံဖွဲ့ရောနိုင်ငံဖွဲ့ပါအလေးနဲ့ထားကြဖို့လိုအပ်လေတော့တယ်ကိုကိုကျွန်းအကျဉ်းစခန်းမှာစေမူရဲဘော်အေးမြခေါ်ကြီးသူဟာမန္တလေးစစ်တပ်ကတူမှနောက်ဆုံးနေဆေးကြောင်သားဖြစ်ပါတယ်ထို့နဲ့စာဝန်ပဲဖြည့်ပြီးတည်နေအလုပ်တင်ဆရာဝန်ဖြစ်ပေတော်မူစာဝန်ပဲဖြည့်ဖို့လာပိုင်းသာလိုသောသည့်ချိန်တွင်သူဖမ်းခံလိုက်ရပါတယ်မန္တလေးစစ်တပ်ကတို့ចောင်းသားကလက်စီမှာရဲဘော်တယောက်ဖြစ်သောကြောင့်မန္တလေးထောင်ထဲတွင်နှစ်ပေါင်းကြာနေခဲ့ရတယ်။နောက်ကိုကိုကျွန်းတို့အထက်မြမနိုင်ငံသမားများနဲ့တူရောက်လာပါတယ်။ပိန်ပိန်အသားမဲမဲအရရှိရှိနဲ့တသက်ရရမနေဖြစ်သလိုစားရတဲ့စေဘော်လေးလည်းလက်ကြားကမချသူဖြစ်တယ်။သူနာမည်မှာကိုအေးမြင့်ဖြစ်ပါတယ်။သူကိုမန္တလေးထောင်မှာရဲဘော်များကជីဟုခေါ်သောကြောင့်ကျွန်တော်တို့ကလည်းជីဟုပင်ခေါ်ပါတယ်။ဘာကြောင့်ជីဟုခေါ်သည်ကိုကျွန်တော်မသိပါအသားမဲတော်သည်ဖြင့်ជីကန်နှင့်တူသောကြောင့်ជីဟုခေါ်ခြင်းလားဟုမေးရာတခြားရဲဘော်များကအဲ့ဒါကြောင့်လဲပါခြင်းပါမှာပေါ့ဗျာနောက်ပြီးသူစာတီကជីသေးကဆိုတော့ជីလိုပဲခေါ်ကြသလားမသိပါဘူးဗျာဟုဆိုလေတယ်မှန်ပါတယ်သူရဲ့စာတီမှာပြီးခိုင်ជីသေးမှဖြစ်လေတယ်နောက်ဆုံးနေ့ဆေးကြောင်သားဖြစ်တော်လဲကိုကြီးမြဟာဆရာဝန်တယောက်နီးပါဆေးကုသမှုနဲ့ဆေးဝါးများကိုနားလဲတယ်ထို့သို့နားလည်သည်မှာလဲကျောင်းတွင်အနေကြသောကြောင့်ဖြစ်နိုင်တယ်။ကျောင်းသားရေခင်းများကိုလုတ်ကန်နေ၍တနေ့တတန်းအောင်သူမဟုတ်ပေ။ထက်ခါသင်နေရသဖြင့်ကျွမ်းကျင်နေခြင်းဖြစ်ပေတယ်။သူနဲ့အတူတက်သူများမှာအထူးကူများဖြစ်နေကြတော့လဲသူကနောက်ဆုံးနေ့ကျောင်းသားဖြစ်နေတော်တယ်။မန္တလေးစစ်တပ်ကတို့မှခုခုကျွန်းတို့ပါလာသောစီကျောင်းသားနှစ်ယောက်ရှိပါတယ်။နောက်တစ်ယောက်မှာကိုစောယူစိန်ဖြစ်ပါတယ်။ယခုဒေါက်တာစောယူစိန်ဖြစ်နေပြီသည်သူကိုကျွန်တော်တို့ကကိုကျူးစိန်ဟုပင်ခေါ်ကြတယ်။သူကမန္တလေးစစ်တပ်ကတို့တွင်ကိုကျော်ဝင်းယခုစာရေးဆရာကျော်ဝင်းထက်စောတယ်။ကိုတင်မောင်တန်း
ဘူယိုရီဒေါက်တာတင်မောင်သန်းနဲ့အတူတရန်နဲ့ဖြစ်ဖြစ်ကကျွန်တော်မသိပါရင်းနေသောဆေးချောင်းတပ်ဖက်များဖြစ်သည်ကိုတော့ကျွန်တော်သိတယ်ကိုတာထက်ဆေးချောင်းတွင်နောက်ကျခြင်းကြပါလိမ့်မည်ကိုစောယူစိန်မှာကိုရေးမြစ်ထန်ငယ်ပြီးကျောင်းတွင်လည်းဒုတိယနှစ်လောက်သာရှိလိမ့်မည်ထင်တယ်ထို့ကြောင့်ဆေးချောင်းသားလည်းဖြစ်ဆေးလဲကျွမ်းကျင်သောကိုရေးမြစ်ဟာကျွန်တော်တို့ရဲဘော်များကြားတွင်ဆေးမှုတစ်ယောက်ဖြစ်လာလိမ့်တယ်ကျောင်းတွင်ပထမဆုံးရောက်လာသောဆရာဝန်မှာကိုရေးမြစ်နဲ့တရန်နဲ့ဆေးချောင်းတူတက်ခဲ့ဘူးတယ်သူကအဖမ်းခံရပြီးထောင်ထဲ၄၅နှစ်နေရခြင်းတွင်သူတငယ်ချင်းမှာဆရာဝန်ဖြစ်နေတော့တယ်ရဲဘော်များကိုပြုစုကူတာရနိုင်ဆရာဝန်စိတ်တစ်ခုတည်းသာမကရဲဘော်စိတ်ပြေဝါနဲ့ပြုစုကူတာပေးတယ်ဆရာဝန်စိတ်နဲ့ရဲဘော်စိတ်မှာကွာပါတယ်ဆရာဝန်စိတ်အစ်မန်ကဘယ်လူနာကိုမဆိုဆင်းရဲချမ်းသာမရွေအဖြူမဲမရွေလူနာဟုသောအမြင်တစ်ခုနဲ့သာကူတာပေးတယ်ပစံမရှိ၍ပပေါ်တနံကူတာပေးခြင်းမရှိပေရဲဘော်စိတ်မှာထို့သို့မဟုတ်ယုံကြည်မှုတစ်ခုကိုတူလက်တွဲကတူဦးပေါ်တူအသက်ပေးရမည်ဆိုသောခိုင်မာသည့်စိတ်ဖြစ်တယ်။ညီကိုမောင်နှမဆွေမျိုးသားချင်းဇနီးယောက်ျားထပ်ပင်ပိုလေးနက်သည်ဟုဆိုရမည်။ထိုရဲဘော်စိတ်မှာအတူလက်တွဲကတိုက်ပွဲဝင်မှုသူများသာတည်ကြလေတယ်။အန္တရာယ်ရှိသောတိုက်ပွဲနေရာသို့မိမိကယင်သွားရှေးမှသေခံကဆွန့်လွတ်သည့်စိတ်ဓာတ်မျိုးရှိသလိုထောင်တွင်းတိုက်ပွဲများတွင်အမြင့်ဆုံးဖြစ်သောအစာငတ်ခံတိုက်ပွဲတွင်မိမိရဲဘော်တို့စီဝမ်းငါစာရေချိုးပေးခြင်းများဖြင့်လိုလေသေးမရှိပြုစုကြသလိုတိုက်ပွဲဝင်ရဲဘော်များကလည်းကြံရဲဘော်များလွတ်မြောက်ရေးအတွက်အစာမစားဘဲအသေးခံတိုက်ပွဲဝင်ခဲ့ကြတယ်။ယုံကြည်ချက်အခိုင်အမာရှိမှရဲဘော်စိတ်မွေးနိုင်ပြီးတိုက်ပွဲကိုလည်းအနိုင်တိုက်နိုင်ပေတယ်။ကိုယ်အမြင်မှာထိုကဲ့သို့ရဲဘော်စိတ်ရှိသူဖြစ်တယ်။တစ်ချိန်တည်းတွင်ဆရာဝန်စိတ်ဓာတ်လည်းပြေဝါရှိသူဖြစ်ပါတယ်။ကိုရီးမြဟာဆရာဝန်ဘွဲ့မရသေးသည့်တိုင်တချို့ဆရာဝန်များထပ်ပင်ပို့တော်ပို့ကျွမ်းကျင်ပို့ပြီးတော်ကုသနိုင်စွမ်းရှိသူဖြစ်တယ်သူကနောက်ဆုံးနှစ်ဖြစ်ကနေ၌ဖမ်းခံရတော့လဲထောင်ထဲနှစ်ပေါင်းများစွာရှိနေစဉ်ကာလတွင်စေးစာအုပ်များအမင်းဖတ်ရှုနေခဲ့တယ်သူတို့မန္တလေးထောင်မှာအင်းစိန်ထောင်လောက်ထိမ့်ချုပ်ကန့်သတ်မှုမရှိပေစေးစာအုပ်များတရားစာအုပ်များကိုဖတ်ရှု권ရှိပါတယ်တခါတည်းရန်အင်္ဂလိပ်လိုနိုင်ငံရေးစာအုပ်များပင်တွင်ရွေရတယ်ထို့ကြောင့်ကိုကိုကျွန်းတို့ကျွန်တော်တို့ရောက်လာတဲ့ခါတိုင်းမန္တလေးထောင်မှာရဲဘော်များ၏စာအုပ်များမှာကျွန်တော်တို့အတွက်ဘန်နာတိုက်ဖြစ်လာတော့တယ်သူတို့၏စာအုပ်များမှာကျွန်တော်တို့အတွက်လေးလာဖတ်ရှုစရာများဖြစ်လာတယ်ဥပမာအင်ဂျယ်ဤဒူးရင်စန့်ကျင်ရေးကြံဆိုပါစို့အင်္ဂလိပ်လိုရေးထားသောစာအုပ်ကိုမန္တလေးရဲဘော်များယူလာသဖြင့်ကိုကိုကျွန်းတွင်ဆရာများတန်းတင်ကဘာသာပြန်ဆိုပြီးကျွန်တော်တို့ဖတ်ရှုနိုင်တယ်ဆရာမြတ်တန်းတင်သည်ထိုကျမ်းကိုလေးလေးနက်နက်ပြန်ဆိုခဲ့ပါတယ်အထက်ထက်ခါခါပြင်ကရဲဘော်များကိုဖတ်ရှုစေတယ်နောက်ဆုံးကျင်းနဲ့လောက်မှချော်တတ်တယ်နားမလည်သူများကိုရဲဘော်များကဝေဖန်တယ်ထိုနားမလည်သူများကိုမူရင်းနဲ့တိုက်ခါထပ်မံဘာသာပြန်လေတယ်ထိုစာအုပ်ကိုအင်းစိန်ထောင်ထိယူလာခဲ့တယ်နောက်အသိခံရလေတော့တယ်ဆရာမြတ်နဲ့ကျွန်တော်တက်မတော်ထောင်းလိုင်းရေးညွှန်ကြားမှုရုံးသို့တွားရောက်ခါစစ်နှင့်ငញ្ញန်ရေးစာမှုများပြန်လည်တောင်းခံရင်သူဒူးရင်စန်းကျင်ရေးကျန်းကိုလည်းတောင်းခံခဲ့ပါဗျ။ကျွန်တော်နဲ့ဆရာမဆေယုံကျုပ်တို့ရောက်သည့်ခါတွင်လည်းတက်မတော်ထောင်းလိုင်းကြီးမှတာဝန်ရှိသူတယောက်ဖြစ်သောဗိုလ်ကြီးရဲဆွေကလက်ခံတွေ့ဆုံနေ။ဆရာမကကျွန်တော်ကကိုကျုံမှာဘာသာပြန်ခဲ့တဲ့ဒူးရင်စန်းကျင်ရေးကျန်းဆိုရင်အစိုးရကိုထိပါပုတ်ခတ်ထားတဲ့စာအုပ်မဟုတ်ပါဘူး။ဆိုရှယ်လစ်ဝါဒကြောင့်ရေးထားတဲ့အင်ဂျယ်ရဲ့စာအုပ်ပါပဲ။ခမရတို့ဆိုရှယ်လစ်လမ်းစဉ်ကိုချီတက်နေတယ်ဆိုရင်အနှောက်အယှက်ဖြစ်မယ်လို့မထင်ပါဘူး။ဘာသာပြန်တန်ဖိုးရရောအလွန်ရှိတဲ့စာအုပ်ပါဒီစာအုပ်ကိုထုတ်ဝေဖို့ပြန်ပေးမယ်လို့ထင်ပါတယ်ဟုပြောရာဘူကြီးရဲ့သူကဟုတ်ပါတယ်ကျွန်တော်ကဆရာရဲ့စာဖတ်ပရိသတ်ပါစစ်နဲ့ငញ្ញန်ရေးဆိုရင်အတွဲလိုက်မလို့တန်းဖတ်ပါတယ်အခုသိမ်းခဲ့တဲ့အတွဲ30ရဲ့စာမှုတွေကိုပြန်ပေးဖို့ခေါ်တာပါဒူးရင်စန့်ညီရဲ့ကျန်ကတော့နိုင်ငံရေးစာအုပ်ဖြစ်တဲ့အတွက်ညွှန်ကြားမှုစီကိုတင်ပြရပါအောင်မယ်ရတယ်ဆိုရင်ပြန်ပေးပါမယ်ဟုပြောလေတယ်သို့သောယခုထိအစိုးရဆက်ဆက်ပြောင်းခဲ့တော်လဲဒူးရင်စန့်ကျင်ရေးဘာသာပြန်ကြံကြီးပါစာရေးသူဆရာမြတ်သန်းတင်နဲ့မိသားစုထံပြန်မြောက်ခဲ့ပြီမိရှုလိုက်သလားကြောင်ထိုးထားလိုက်သလားဒါမှမဟုတ်အဟောင်းဆိုင်သို့ပိတ်တာခြင်းဖြင့်ရောင်းလိုက်သလားမသိကြတော့ပဲထို့သောအင်္ဂလိပ်စာအုပ်များနိုင်ငံရေးကျမ်းများမှာမန္တလေးထောင်ထဲမှာရဲဘော်များစီမှာပါလာခဲ့တယ်ထို့ပြင်စေးစာအုပ်များပါလာသောကိုရီးမြန်မာလဲဆရာဝန်ထပ်ပင်တော်သောနောက်ဆုံးနှင့်စေးကြောင်သားဖြစ်လေတယ်ကျွန်းရောက်ပြီးနောက်တည့်ရက်ပင်လယ်ရေချိုးထွက်သည့်အခါမန္တလေးထောင်မှပါလာသောမြင်းကြံသာ
เจ้าบ่าวนี่มาเป็นเลยเรื่องมาช่างส่งงานเลี้ยงเอาไหลพันยังงานอีสุดเอาเนี่ยทุ่มีก็สิ่งที่ไม่เลือกตัวเราเลยตอนนั้นมางานเรื่องเสียชีวิตก็ไม่ได้บ้าลาบ้าต้องงานเลี้ยงเอาพันบุเสกุดาชีเลยเป็นเลยก็ยุคมาจะพูดอ่ะงานทำยังพูดเป็นเลยมาเปลี่ยนใจที่พี่นี่เลยเจ้าบ่าวนี่ไม่เลือกตัวเลยสุดเลยโอ้แต่จังตอนนั้นกันสักกูปีตัวกันเลยกูยังมีก็ก็ยังกูไปอยู่ก็เสียเวลาเสียสังตุเตะตัวบ้าเราเลย ตัวเองกูเสียเสียมีสิ่งตัวจังตัวเย็บออกด้วยเสื้อผ้าเสียเวลาสิ่งของขอลาเลยเสียเวลาพี่จีทูบีมาตัดตาตัวเลยจนรู้มาช่างส่งงานมีอะไรกูพันยี่ร้อยสิ่งที่เราไม่อยากกูก็กางตีดีมาจะขันเย็บออกมีอะไรพิจารณ์ตัวนี้ดูงานพันทัวร์เลยจนรู้มาเปลี่ยนยังกางกางยาวเลยเจ้าหน้าเนี่ยต้องได้ตัวเองกูเสียเวลาดูเสื้อมือดูด้วยสิ่งตัวจังมันเนี่ยเสียงพันจีเสียเวลาพี่อยู่ยาวเลยเสียวมีอะไร เสียวมีมาเลยเสียวเวนทันเดน่าสีบาร์เลยทุกอย่างเย็บออกไปแล้วพี่เสียมือแทนอาจารย์มันจะนั่งเฉยๆกูยังมีการกางกางสับเสียวเข้ามาเลยมันน่าจะต้องเรื่องกูยังมีฮะลีรีบูมาเสียราจันปูรูเข้ามาอาบ้าจินุเกตุตัดจีเวอุมยังกูตุลัยเลียนจิชูเลยตัวเดียวลูกเอ็ดอหารากูลูน่าบูจันรูตีเดนซัดจีโดปูรูเอ็งสบิโอซันบิโอซาดิมยังกูชักไห้เนี่ยเป็ดูกูเป็นสัตว์จุยามีกูหนุนจาร์เลย เยาว์มีอะไรตัวเจ้าขาเรามาตีแต่เพื่อจีเร่โจเรามาเพื่อวิจารณ์ตัวตัวว่าเป็นเรื่องมามีตัวตัวว่ามีกูลูน่ามีอุซาบีจีจาร์เร่ทุกเพียงเทงเวจีเข้าตัวลูยามาที่ไกลแต่ยังยาลาลีกูยมีฮะสิทธิ์เดนเดดูสิทธิ์ปฏิสิยันลูลีปฏิสิสิทธิ์ยามเดดูเสียวันสีขอดาสัตว์เพียงเนียมานายาบีนายขานีลีอาลงูไรจีบีมาเอลีเร่ตัวชินีดีมาจันโอตัว ทั้งๆที่เป็นไปได้ตัวชินีอยู่เลยแต่ที่เยาว์มีนี่ทำให้คนเราเยาว์มีด้วยมีอาสาทักกูยาวาเลยทุกท่านรู้มาเสกุตานั่นดูสิโดเลยเสพยาเสพมือชีวีทุกข์ยากใจยาวาเลยงบีบอกได้เพื่อพิจารณาเฉลี่ยจะได้เพื่อแต่งงานเว้ยนั่งยังจะนำยามาอาสาคงจะมีสายยาวีอาหารเปียจาร์เลยดีบุญยาดาสายยาวีอาตากาเล่ปากเงินบุญยาดาชีลีเลยทุกอย่างรู้มีมา แต่ยังตัวพิจารณาเลยทุกอย่างจะอันนี้ปาร์ตี้มาเช่นนี้จริงๆที่ส่งตัวยาเลยลงยีน่าจะก้าวหน้าไปเลยทุกเช่นนี้เสียงมาเลยเชียงกงยาวตุ้นเสียกลูโคสเป็นมือชีพจันทร์เดียวจุดที่พิการเสียงดูยาวลาจาวาเลยเป็นมันจะมาคุยมีพี่เลยคุยมีการลุ้นยามีกูเป็นมันจีจ้ากูตาไปเลยคุยมีเนี่ยกูสอยู่เส้นออกมาจันทร์รู้กูเป็นลุ้นยามี สองยันสองยันมีอะไรกูจะรีบไปจ้าเลยทุกทศสิวามีอะไรตัวเลยอาจารย์ยันพี่ต่างกูยินดีจ้าเลยเลยทุกทศแต่ยังตัวว่าโยกะเย็บออกมีอะไรพี่อาดีเนี่ยพัตยุยกูยิ้มก็สีสาวมีอะไรพี่ตุยก็เช่ามาอาหารพี่เลยยุยโปรตีนตาเร่ไม่อยากจะยังพี่ก็ดีก็มาอาหารพี่เลยจริงจังพี่ดีอยู่เปล่าเลยกูยิ้มเป็นมันจะมาสังเกตไปเวก้าลาพี่เลย จนรู้ดีก็มันนั่งท้าบีไต่ตัวไต่เป้ตรงเว็บพี่บาร์เลยงบีบูไต่เป้เฉลี่ยไต่เป้เนี่ยอาจจะตรงเย่สังเกตไต่เป้รูปพี่บาร์เลยแล้วนี่ปาร์ตี้ก็เลือดเฉาเย่สังเกตไต่เป้ไต่เขียบาร์เลยไต่เป้ไต่ดอมีสูรีวันนู้นเช่นลูกจ่ายเลยวันจันทร์เลี้ยงกองกายบีนี่สุราดพี่วันเมื่อเช้าลูกจ่ายเลยทุกข์กูยิ้มมาไต่เป้วันเย่บอมยาด้วยชีกูจูเช่บีไต่เลยชอบีตันบีดีเอียมยากู สิ่งที่อาสาลบไปเลยแต่เว็บบิลเลียนบูสูเลยทำไมเช่นมาสายาบีสาบายในช่วยดมหูพี่ยี่มีกูกูยี่มีกูรันสิ่งที่บีออกไต่เลยสามยุคจะเจอไต่เลยน้าสามยุคเปียวน้าอุกาขันในมาทำไมจุยเลยทุกสิ่งสิ่งกูยี่มีกาสิ่งที่บีมาจุยเลยแต่เว็บบิลเลียนเช่นนี้แต่เว็บเว้นเย็บออกมีกูแต่สายนี้กลูโกมีตัวยาเลยตัวตู้จีนไลเซบาร์เลยแต่ข้าจันโอกา ถ้าจะจินจานี่ต้องกลูโคโกอามยาโรเบมียาวคลูโกพูนไรเด้ทุกข์ถ้าจะจินจานี่ยามาเมียนเมียนจ้าลาเร่เมียนเมียนบีออมพี่เปเร่ทุกข์กูยิ้มก็ถ้าใช่เย็บออมยาโกสิสิเนียมาจันโอซิโอเจ้าลาบีขัดตัวจานี่ต้องกลูโคสมียาโกจิกาเย็บโอขมยาบ้าจะพูนชะไรดำบุระขมยาเอริลูกุดบัวเนกุมเล็บบ้านเนตีดว่าไม่มาท่าขมยาด้วยโยไต่บัวด้วยโยปารีด้วยโยบ้ามะมะกาว ขมยาหนุนจ้าลากูโรไล่นายมาบ่หูใจมันตัวดีกูก้าจะคู่ใจไม่มีในบาร์เร่
53 ရာတိုင်ပွဲပြီးမြို့မြော်လေးသာကျန်တော့တဲ့ရဲဘော်များကိုပြုစုခြင်းတပ်ပွဲကာလစက်ဆုံးသွားသောရဲဘော်များတေမတေစစ်စစ်ခြင်းစားတဲ့ကျမ်းမာရေးဆေးပညာနဲ့ပတ်သက်သမျှကိုအပင်ပန်းဆုံးလုပ်ရသူမှာကိုအေးမြင့်ဖြစ်တယ်။သူလိုဆရာဝန်မျိုးဆေးပညာရှင်မျိုးကိုကျွန်တော်ဘဝတွင်အလေးစားဆုံးအချစ်ခင်ဆုံးတွေ့ထိခဲ့ရပါတယ်။ကျွန်မပြန်ထောင်မလုပ်ပြီးနောက်သူဆေးကြောင်တက်ဖို့မန္တလေးစစ်တပ်ကလူတ
ည်။သို့သောထောက်ခံစာတင်ရမည်ဟုကန့်သက်ချုပ်ချယ်မှုဖြင့်ပြောပါရသည်။ကျွန်တော်တို့ဖို့ထောင်မှမြည်သည့်ကန့်သက်ချက်မျိုးနဲ့မှမထွက်ခဲ့ပေ။အစိုးရကိုမဆန့်ကျင်ပါနိုင်ငံရေးမလုပ်တော့ပါဟုခံဝင်ချက်မျိုးများမထိုးဘဲနေခဲ့ကြပါရသည်။စစ်အစိုးရကလည်းထို့သို့ခံဝင်ချက်မျိုးများဖြင့်အကြက်ကင်လေးရှိပါသည်။အစိုးဆုံးမှအစိုးရကိုလုံးဝမဆန့်ကျင်ပါမြည်သည့်နိုင်ငံရေးဝါဒမှမယုံကြည်ပါအစိုးရသတ်မှတ်ထားသောအမိန့်ဥပဒေများကိုလိုက်နာပါမည်။အစိုးရကိုစန့်ကျင်သောမည်သည့်လူပုဂ္ဂိုလ်မည်သည့်အဖွဲ့အစည်းနှင့်များမဆက်သွယ်ပါ။သူတို့ဆက်သွယ်လာရင်လည်းတက်ဆိုင်ရာသို့တရင်ပေးပါမည်။စတဲ့ခံဝင်ချက်များမှာအလွန်အောက်တန်းကျ၍ကျွန်တော်တို့မလိုက်နာခဲ့ပါ။ထို့ကြောင့်စေချောင်းပြန်တက်လို့လျင်အစိုးရကိုမစန့်ကျင်ပါ။မည်သည့်အဖွဲ့အစည်းနှင့်များမဆက်သွယ်ပါ။ဆက်သွယ်လာရင်လည်းတရင်ပို့ပါမည်။သတ်မှတ်ထားသောစည်းကမ်းဥပဒေများကိုလိုက်နာပါမည်ဆိုသောအကန့်အသတ်ချုပ်ချယ်များကြောင့်ကိုင်းမြင့်တော့ကရောက်ခဲ့ရပါတယ်ထို့တော်လည်းသူကြီးကျယ်စိတ်ဆင်းရဲခဲ့တယ်ဆရာဝန်ဖြစ်ဖို့လည်းလက်ရကန်းသာလိုတော်တယ်ထို့ဆော်အားလာသောဂရိခံဝင်ချက်များကလည်းသူ့အတွက်ခံစားရတယ်ထို့ခံစားချက်များကြောင့်အရက်ကိုမပြတ်တောက်တော်တယ်အရက်တန်းစိတ်ဆင်းရဲမှုတန်များကိုကျွန်တော်တို့အားလုံးဝိုင်းခေါ်သည်ကြီးခေါ်ကိုင်းမြင့်မှာငငယ်ရွယ်နှစ်ပင်ကွယ်လွန်ခဲ့ရပါတော်တယ်သူမိတို့ပင်ဖြစ်ဖြစ်အရက်တော့သည်ဖြစ်စေမတော့သည်ဖြစ်စေသူ့ဘဝကိုသူရေစုံမျောသည်ဖြစ်စေမမျောသည်ဖြစ်စေသူသည်ကုကုကျွန်းတွင်မန္တလေးစေတက္ကသိုလ်မှစေချောင်းသားဖြင့်ရဲဘော်များကိုပြုစုခဲ့သောရဲဘော်တူဖြင့်ကျွန်တော်တို့မြည်သူများမေ့နိုင်တော့မည်မဟုတ်ပေဟုတ်ကဲ့ဆက်လက်ဖော်ပြပေးပါမည်ခင်ဗျာနာစင်အားပေးခဲ့တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးအထူးပင်တင်ရှိပါရယ်ခင်ဗျာ